အာဂျင်နာကစားသမားတွေမန်စီကိုပေးဆက်တယ်လို့မျိုးပေါ်တူဂီအသင်းသားတွေရိုက်ဒိုကိုမပေးဆက်ချင်ကြဘူးလို့ဝေဖန်လိုက်တဲ့ပြီးတဲ့ဘရဒန်အားလုံးမင်္ဂလာပါဗျာဘယ်လိုကြောင့်အမက်ကွန်ရှီကိုစပွားရီနာကနေအားလုံးကိုပြန်လဲကြိုလိုက်ပါရင်ကျွန်တော်ပေါ်တူဂီတင်းနဲ့ကွန်ဂိုတင်းတို့တပတ်တကုန်းစီတေးချသွားတယ်2026ကွာဗလာအုပ်စုဝင်ပွဲအဆင့်ကိုကြည့်မယ်ဆိုရင်ပွဲပြီးသွားကြတဲ့ကအခုထိကမ္ဘာဘောလုံးကိုင်းမှာရိုက်ဒိုနဲ့ပေါ်တူဂီအသင်းရဲ့ကစားပုံပေါ်ဝေဖန်တဲ့နေကအတော်လေးဆင်ញံနေတော့မယ်ဖြစ်ပါတယ်ဒါ့အပြင်ပြည်내ကန်ဝင်ကစားသမားဟောင်းအီမန်နျူရယ်ပီဂျေကရိုက်ဒိုနဲ့မန်စီတို့ရဲ့အခြေအနေကိုနိုင်ရှင်ပြီးထောက်ပြသွားခဲ့ပါတယ်ပီတီပြောသွားခဲ့တာကတော့အာဂျင်တီးနားအသင်းသားတွေဟာမက်ဆီအတွက်ကွင်းထဲမှာပေးဆက်ပေးကစားပေးကြပေမဲ့ဘော်ဒီဂီအသင်းသားတွေကတော့ရိုက်ဒိုအတွက်အဲ့လိုမကစားပေးချင်ကြဘူးဆိုတာပါပဲဒါအာဂျင်တီးနားနဲ့ဘော်ဒီဂီအသင်းကြားမှာကွာခြားသွားတဲ့အဓိကအချက်လို့သူကသုံးသပ်ထားပါတယ်ဒီပွဲပြီးမှာကြားဘောလုံးကန်ဝင်နေနဲ့ဝေဖန်သူတွေစီကနေပြင်းပြင်းထန်ထန်သုံးသပ်ချက်တွေထွက်လာခဲ့ပါတယ်မန်ချာလိုက်တဲ့ကန်ဝင်ဘော့စကိုကဆိုရင်37နှစ်အရွယ်ကစားမကြောက်အနေနဲ့ကွင်းထဲမှာပွဲထွက်ကစားမအပြင်ပါဝင်အသင်းတဲ့တစ်ခုတည်းသောနေရာဟာကိုလမနေရာပဲရှိတယ်လို့ပွင့်နေထောက်ပြသွားခဲ့တယ်လို့ဇာဒန်အီဘရာဟီမိုဗစ်ကလည်းရဲဒိုဟာသူကိုယ်တိုင်ကိုသွင်းကျင်စိတ်တစ်ခုတည်းနဲ့ကစားထားတဲ့အတွက်မိုင်းနဲ့ရွေးချယ်မှုတွေလည်းပြုလုပ်ခဲ့တယ်ဆိုပြီးတော့သုံးသပ်သွားခဲ့ပါတယ်။ဒါအပြင်ဝဘိုင်းသမားခရစ်စတန်ကလည်းနီးပြမာတီနဲ့ဟာရဲဒိုကိုလူစားလဲဖို့တော်တော်လေးကြောက်နေပြီးဒါအားနဲ့ချက်ဖြစ်တယ်လို့ဆိုပါတယ်။ပွဲရင်83မိနစ်မှာကွင်းလဲလူဗီဒီညာကိုလူစားလဲပြီးရဲဒိုကိုကွင်းထဲမှာမိနစ်90အပြည့်အထိဆက်ထားခဲ့တဲ့ပုံမှာလည်းမာတီနက်ကဝရီဂီတဲ့နီးပြဆင်မဟုတ်ပဲရဲဒိုကသာအသင်းကိုလွှမ်းမိုးထားသလိုဖြစ်နေတယ်လို့သူကဝေဖန်ခဲ့ပါတယ်။တိုနီကက်စတာရီနိုကလည်းနီးပြဟာဆုံးဖြတ်ချက်ပြသဖို့အတွက်ကစားမကြီးတွေကိုမျက်နှာသာပေးဖို့ပဲစဉ်းစားနေပြီးရဲဒိုမှာဘောလုံးကိုလိုက်လို့ခွန်အားတော့မရှိတော့ဘူးလို့ထောက်ပြခဲ့ပါတယ်။ထွက်မှလည်းကွန်ဂိုအသင်းရဲ့ကွင်းလေလူအက်ကလာရဲ့မူကောကလည်းရဲဒိုတန်းစီဖို့အတွက်ထူးထူးလေးပြင်ဆင်ထားတာမျိုးမရှိပါဘူးလို့ပြောခဲ့ပြီးသူ့ရဲ့အသက်အရွယ်အရင်လိုခွန်အားပြည့်နေမကစားနိုင်တော့တာကိုသူတို့သိထားတယ်လို့ပွင့်လင်းလင်းပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းဒီပွဲရဲ့ရလပိုင်းအားနည်းမှုကိုရဲဒိုတယောက်တည်းလိုအပ်ချက်လို့ပဲပုံချလို့မရပါဘူး။ဒါဟာပေါ်တူဂီအသင်းလုံးရဲ့ကစားကွက်စနေပိုင်းဆိုင်ရာလိုအပ်ချက်ဖြစ်ပါတယ်။ပေါ်တူဂီအသင်းမှာဥရောပရဲ့ထိပ်တန်းကစားမတွေရှိနေပေမဲ့ကွန်ဂိုနဲ့ပွဲမှာတိုင်းစစ်ပိုင်းဖန်တီးမှုတွေနှေးကွေးပြီးအကြံအိုက်နေကြတာတွေ့ရပါတယ်။ဘရူနိုဖာနန်တက်ဘနာဒိုဆေးဘာနဲ့ဗီဒီညာလိုကစားမတွေဟာဘောလုံးကိုပိုင်ဆိုင်မှုရယူထားနိုင်ပေမဲ့ပြန်မဲ့အခန်းစီကြီးကိုကြော်ပြတ်ပြီးတိုင်းစစ်စင်နိုင်မဲ့စမ်းသစ်တဲ့ကစားကွက်မျိုးဖန်တီးနိုင်ခြင်းမရှိခဲ့ပါဘူး။ဘောလုံးကိုကိုဘက်ဆမ်မာရင်အသွားအပြန်ပေးနေခဲ့ပြီးပြန်မဲ့ဂိုရီယာတွေကိုထိုးဖောက်ဖို့ကြိုးစားမှုအားနည်းခဲ့တယ်လို့ကစားမတွေဟာကွင်းထဲမှာရှိနေတဲ့ရဲဒိုစီကိုပဲအတင်းကျပ်ဘောလုံးပေးဖို့ကြိုးစားနေတာကြောင့်ကစားကွက်ကပိုပြီးတော့ပုံနေကားချက်ဖြစ်သွားခဲ့ရပါတယ်။ဒါကြောင့်ဒါရဲဒိုရဲ့ကိုပိုင်အားနည်းချက်တသက်တင်မဟုတ်ပဲတတင်းလုံးရဲ့တိုင်းစစ်လမ်းကြောင်းရှာဖွေနိုင်မှုအားနည်းချက်နဲ့ကစားကွက်ပေါင်းဆက်မှုလိုအပ်ချက်ဖြစ်တာကိုတွေ့ရပါတယ်။ဒီနေရာမှာပေါ်တူဂီနီးပြရိုဒိုမာတီနက်ကပိုပြီးတော့တာဝန်ရှိပါတယ်။မာတီနက်အနေနဲ့အသက်42နှစ်အရွယ်ရိုနယ်ဒိုကိုကစားမအဖြစ်သုံးမယ်လို့ဆုံးဖြတ်ထားပြီးဆိုရင်သူ့ရဲ့အားသာချက်အားနည်းချက်တွေကိုအကောင်းဆုံးအသုံးချနိုင်မယ့်ရှင်းနေတဲ့ဂိမ်းပလန်မျိုးကိုငကိုကလေးကစနစ်တကျချမှတ်ထားတင်ပါတယ်။ရဲဒိုအရင်လိုကွင်းနဲ့ပြေးလာပြီးကန်စစ်ကိုဖိအားပေးနေတဲ့အခြေအနေမှာမရှိတော့တာကိုအားလုံးလည်းသိထားပြီးသားဖြစ်ပါတယ်။ဒါပေမဲ့မာတီနက်ဟာခွင်းထဲမှာကစားမတွေဘောလုံးပိုင်ဆိုင်မှုများနေရင်ပြီးအောင်ဆိုတဲ့ပုံစံမျိုးနဲ့ကစားစီခဲ့ပြီးတယောက်တဲ့ကွန်ဆန်တန်ကြောင်းတွေမဖန်တီးပေးနိုင်ခဲ့ပါဘူး။ဒီတော့ရဲဒိုလည်းဘာမှလုပ်ပေးလို့မရပါဘူး။ဒါအနီးပြနဲ့အသင်းမော်ရင်လိုအပ်ချက်ကြောင်းဖြစ်ပေမဲ့ရဲဒိုဟာပြဿနာအားလုံးကိုခေါင်းခံနေရတာမျိုးဖြစ်ပါတယ်။ဟုတ်ကဲ့ဗျာဘရီကတော့ပဲနောက်နေ့မှာလည်းအားကစားနဲ့ပတ်သက်တဲ့သတင်းကြားတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ page တွေကို like and follow လုပ်ပြီးဒီဗီဒီယိုလေးကိုလည်း share ပေးကြပါဦးလို့ပြောရင်းနဲ့ညီကုန်းချော်လိုက်ရပါတယ်ခင်ဗျာ